ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့လေတန်ရုံတွေရဲ့အတုံးမချမှုကိုကျွန်တော်ပြောချင်တာပေါ့နော်အမေရိကန်နိုင်ငံမှာရှိနေတဲ့ဒီမြန်မာတန်ရုံကိုကျွန်တော်35မိနစ်နဲ့30နဲ့9စက္ကန့်ပေါ့နော်ကျွန်တော်စကားပြောခဲ့တယ်အဲ့ထဲမှာဖုန်းကင်သွားလို့ရှိတယ်တန်ရုံကတန်မှုတွေတော့ဟောကင်မမရဘူးနော်တန်မှုရဲ့ဖုန်းနံပါတ်ဆိုပြီးတော့ပြတဲ့လူကျွန်တော်လိုင်းခွဲအထိကျွန်တော်ရောက်အောင်လို့ဖုန်းခေါ်တာပြီးတော့ဖုန်းကိုကျွန်တော်အချိန်ချင်းပြန်ခေါ်ရတာပေါ့15မိနစ်ဒါလေးကိုကျွန်တော်အတန်မဖွင့်တော့ဘူးနော်ဒီမှာအတန်ကိုကျွန်တော်ဖိတ်ထားလိုက်တယ်မဖွင့်ပြတော့ဘူးဒါကကျွန်တော်ပါပြောချင်တာလေကျွန်တော်ဗျူဟာအတင်းနဲ့တက်လာမယ်ဆိုတာကအမေရိကန်မှာရှိတဲ့တန်ရုံကလူတွေကအချောက်တွေများတယ်ဗျနော်အချောက်တွေများတဲ့တွေငကြောက်ကြီးတွေစောက်ချောက်ကြီးတွေစောက်ကြောက်ကြီးတွေပေါ့ဗျာနိုင်ငံတကာကိုရောက်ရှိပေးတဲ့လူတွေလွတ်ပေးရမယ်တန်ရုံတန်မှုတန်မတ်တွေကကိုယ်နိုင်ငံရဲ့တစ္ဆာတရားကိုစောင့်စည်းတဲ့လူဖြစ်ရမယ်နိုင်ငံအတွက်ဆိုရင်နိုင်ငံထဲမှာပဲနေနေနိုင်ငံပြပကိုပဲရောက်ရောက်ကိုယ်နိုင်ငံရဲ့အကျိုးကိုရှေးရှုတဲ့လူဖြစ်ရမှာဗျအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဒါဒီ15မိနစ်လုံးလုံးကျွန်တော်ပြောထားတာမဟုတ်ဘူးဗျာနော်သူနဲ့ကျွန်တော်ခဏစကားပြောခွင့်ရတဲ့ဝန်ထမ်းတယောက်နဲ့တော့စကားပြောခွင့်ရတယ်သူတို့တန်ရုံးရှင်မှာဆန္ဒလာပြတာတိလားဆိုတာမသိဘူးတဲ့တန်ရုံးရှင်မှာသေးလာပေါက်သွားတဲ့လူတွေကခွေးကြလာကျွေးသွားတဲ့ကောင်တော့ကြားလာဆိုတော့ကျွန်တော်ကြားတော့ကြားလိုက်တယ်လို့ပြောတယ်ဗျာကိုတန်ရုံရှိမှဖြစ်သွားတဲ့ကိစ္စတွေကိုတန်ရုံဝန်ထမ်းတွေဘာကောက်စစ်ဝန်ဝန်ထမ်းဘယ်လိုဝန်ထမ်းမဲ့ဖြစ်ဖြစ်ကိုနိုင်ငံအရေးမှလည်းမသိပုံမရဘူးမသိဘူးလားမသိကြအောင်ဆောင်ရလားကန်းနေတာလားနားတွေပဲကန်းနေတာလားမျက်လုံးတွေပဲကန်းနေတာမသိနော်အဲ့တော့ဆော့အနာမကြမျက်လုံးကန်းနားကန်းတဲ့လူတွေကိုနိုင်ငံရချားကိုခေါ်လွတ်ပြီးတော့ပေးလွတ်ပြီးတော့အလုတ်ခိုင်းတာတွေကအဆင်မပြေဘူးဗျအဲ့ဒါကဒါအမေရိကန်နိုင်ငံထဲမှာရှိတဲ့တန်ရုံတန်မှုတန်မတ်တန်ချောက်တွေပေါ့ဗျာတန်ချောက်တွေပေါ့နော်ကျွန်တော်ငယ်တော့လူပြက်တွေပြောတဲ့စကားရမယ်เนาะတန်ပုတ်နေတာမသိပါဘူးကွာတဲ့ဘဘဲဘုံရောက်มาပဲတန်ပုံမှန်းသိရတော့တယ်တန်ပုတ်ကိုမသိရဘူးဘဘဲဘုံရောက်มาတန်ပုံမှန်းသိရတယ်အခုလဲဟိုတန်ကြောက်တွေပေါ့ဗျာနိုင်ငံသားကိုရောက်တော့มาပဲတန်ကြောက်တွေတွေ့ရတော့เนาะတန်ကြောက်တွေတန်ကြောက်တွေကြောက်ထဲမှာရှိတဲ့တန်ကိုတချို့အကြီးရထိုးတဲ့လူတွေဆိုတန်အသုံးပြုကြတယ်ဗျာကြောက်တုံးလေးတွေထဲမှာတန်မုံလေးတွေရှိတယ်တချို့တန်လေးတွေပါအများတန်းတော့မဟုတ်ဘူးဒီတော်တော်များများကတော့တန်ကမြေကြီးထဲမှာပဲရတာပဲကြောက်တုံးတွေရတယ်ရတာပဲပေါ့နော်ရေထဲမှာရှိတဲ့အတောင်ရေတရံတန်လေးဘွားရတဲ့အတောင်လေးတရံတန်လို့ခေါ်ကြတာပေါ့စနေသားစနေသားလည်းကျွန်တော်ကွန်မန်မရေးဘဲနဲ့အကောင့်လာပြီးတော့ join လုပ်ကွက်လာတောင်းတယ်တင်ပေးထားပြီဗျာစနေသားပြောရရှိတဲ့နဲ့တူတယ်နော်တင်ပေးထားတယ်တင်ပေးရတယ်စနေသားအကောင့်ပါချင်ကျွန်တော်တင်ပေးထားတယ်ကျွန်တော်တင်ပေးထားတယ်ဗျာတင်ပေးထားတယ်ကိုမလေးလေးရေးကိုမလေးလေးရေးပြောရချင်တဲ့အကြောင်းအရာလေးတွေကိုအရင်ကြိုပြီးတော့ရေးထားရင်ပိုကောင်းတယ်ဗျ။ပို့ပြီးတော့ရင်ကြီးရရောက်တာပါဗျာ။ကျွန်တော်ဒီအကြောင်းအရာကိုပြောချင်တယ်။ကျွန်တော်ဒါကိုပြောဖို့ရှိတယ်ဆိုတော့ပြောစနေသားဆိုတဲ့အကောင့်ပါချင်နော်။စနေသားကိုနှလုံးထပ်ရေးထားတယ်။အကောင့်ပါချင်ကျွန်တော်တင်ပေးထားတယ်။တက်လို့မရဘူးဆိုရင်ကျွန်တော်မက်ဆန်ဂျာမှာစာရေးလိုက်။မက်ဆန်ဂျာမှာစာရေးလိုက်ကျွန်တော်မက်ဆန်ဂျာဖွင့်လိုက်မှာခုနော်။အတင်းလောက်နေတယ်အတင်းလောက်နေတယ်ဆရာတင်မရဘူးကျွန်တော်ချပေးထားမှာနော်စာဝင်ရေးလိုက်ပါစာဝင်လိုက်ပါကျွန်တော်ပြောစရာရှိတဲ့အကြောင်းလဲအကြောင်းအရာတွေကဘာကိုပြောချင်လဲဆိုတာကိုရေးလိုက်ပါနော်ဝေ့ပြီးတော့မနေနဲ့ဝေ့ပြီးတော့မနေနဲ့ယောက်ျားလေးပဲဗျာယောက်ျားလေးကြီးပဲနော်ကျွန်တော်ဒီမှာယောက်ျားလေးကိုတွေ့ချင်တာအမေရိကန်နိုင်ငံထဲကိုလာတဲ့တန်ယုံကတန်မှုတန်မတ်တွေတော့လိမ့်မယ်ယောက်ျားစိတ်ရှိတဲ့ယောက်ျားလေးကိုကျွန်တော်မြင်ချင်တာကျွန်တော်တွေ့ချင်တာကိုယ်နိုင်ငံတော်အတွက်ကိုအလုံးမလုပ်တဲ့လူတွေတန်ယုံရှိမှဆန္ဒလာပြတာကိုလည်းမသိဘူးတဲ့တန်ရုပ်ရှင်မှာသူများသေးလာပန်းသွားတော့လည်းမသိဘူး။တန်ရုပ်တကောက်6နှစ်လာကန်သွားတော့လည်းမသိဘူးလို့ပြောတယ်။တန်မှတ်တွေတန်မှုတွေဟာတန်ရုပ်ဝန်ထမ်းတွေတကယ်ဆောက်6နှစ်နဲ့တူတယ်ဗျာ။တကယ်ဆောက်6နှစ်နဲ့တူတယ်။ကိုယ်နိုင်ငံအတွက်ကိုလုံးလုံးဝမဲ့လူတွေကအမေရိကန်နိုင်ငံတဲကနေမြန်မာနိုင်ငံသားအချင်းချင်းပြန်တက်ဖို့အတွက်ကိုအလူခံပေးနေတဲ့ဘုန်းကြီးတစ္ဆပေါက်တွေခရီးရန်တစ္ဆပေါက်တွေဗုဒ္ဓဘာသာတစ္ဆပေါက်တွေဟိုမွတ်စလင်တစ္ဆပေါက်တွေရှိနေတယ်။အဲ့ဒါတွေကိုသိသလားဆိုတော့မကြည့်ဘူးမကြားဘူးတဲ့ဗျာ။မသိမချားတဲ့ကောင်နဲ့တကယ်ဆောက်ချောက်တွေမှာတကယ်ဆောက်ချောက်တွေအဲဦးစင်းပါဆိုတော့ဦးစင်းပါဘာဦးစင်းလည်းမသိနော်စနေသားဘာပြောချင်လည်းမသိဦးစင်းပြန်တင်ပေးမယ်ဘာပြောချင်တာလည်းမသိဘူးဦးစင်းနေနဲ့တင်ပေးရမှာမဟုတ်ဘူးကွာကြာတာအလူတွေနေပါမှာပြန်တင်ပေးထားတယ်ပြန်တင်ပေးအဲ့ဒါမျက်နှာကိုလည်းဟိုဘက်ထဲမှာပိတ်ထားအောင်ပြီးတော့မှဟိုတကာကြီးဦးစင်းအကောင့်ကြီးကိုပြန်ပြင်မြင်သွားပြီးပြန်ချပေးလို့မပြောနိုင်အောင်နော်မျက်နှာကိုကင်မရာလေးကပိတ်ထားအောင်ဒီဘက်ချမ်းမှာအမေရိကန်မှာကြောက်နေတဲ့ငကြောက်တွေလိုမျိုးမျက်နှာကိုပိတ်ထားအကြောက်တယ်ဖုံးယုံကြောက်တယ်လို့ပြောတာမဟုတ်နော်ဦးစင်းဆိုတော့ဦးစင်းမှန်လို့ချင်းဦးစင်းကိုကြောက်တယ်လို့ပြောတာမဟုတ်ဘူးအမေရိကန်နိုင်ငံထဲမှာပုံနေကြပြီသူတို့ဆော့တော့ကိုတတ်မယ်လို့တရားစွဲမယ်လို့ပြောတဲ့ကောင်တွေပုံနေပြီအဲ့လိုပုံတဲ့လူတွေလိုမျိုးလုံအောင်လို့ဆရာတော်လုံအောင်လို့ပြောချင်တာ
American and Anagan, American dollar about Tamau Toya Jola, Lucan Biwa Luria Jago, American Majid, Tanya, Matilia. Eh? Palau is South Chowdy Lelu, Palau is South Chowdy Lelu, Matilia. Toro Suretri. The Kelly, the Kelly. Tanya, American Money, the Matria, Shivamla. A Google Machari and a Chenya doing it, I Google Machari and a Chenya doing it, No. မြန်မာတန်ရုံးလို့ကျွန်တော်ရေးလိုက်တာနဲ့ပြောလိုက်တာနဲ့ထွက်လာတာပဲအဲ့တန်ရုံးကလူတွေအဘလောက်လောက်တွေအသုံးမချလဲဆိုရင်မလေးရှားနိုင်ငံမှာရှိတဲ့တန်ရုံးကလူတွေမလေးရှားနိုင်ငံရှိတန်ရုံးရှိကိုဆန္ဒလာပြတယ်မသိဘူးလို့ပြောမလားမသိဘူးအဲ့လောက်လောက်တွေတုံးတဲ့လူတန်းစားတွေမြန်မာနိုင်ငံထဲမှာရှိတဲ့အစိုးရဝန်ထမ်းတွေမြန်မာနိုင်ငံမှာရှိတဲ့လက်ရှိအစိုးရဝန်ကြီးလူကြီးများခင်ဗျာဒီကနေ့
ခါကျအဲ့ဒီခါကျရင်ယောက်ျားစိတ်ရှိတဲ့တတိရှိတဲ့လူတွေကိုပဲတန်မှုတွေခန့်ကြပါဗျာတန်မှတ်တွေခန့်ကြပါတန်ရုံးဝန်ထမ်းတွေခန့်ကြပါငကြောက်တွေကိုနိုင်ငံခြားကမလွတ်ပါနဲ့နားမကောင်းတဲ့လူတွေမြင်နေတဲ့မျက်လုံးတွေရှိတယ်ကိုယ်နိုင်ငံကိုစော်ကားရင်မမြင်ကြဘူးကြောင်တောင်ကန်းနေတယ်ကြားတတ်တဲ့နားတွေရှိတယ်ကိုယ်လူမျိုးကိုစော်ကားရင်ကြောင်တောင်ကြီးကန်းနေတယ်အဲ့နားတွေထိုင်းနေတယ်ပင်းနေတယ်မျက်ကန်းနေနှဘင်းတွေကိုနိုင်ငံခြားကိုလွတ်ပြီးတော့မခိုင်းကြပါနဲ့ဗျာတောင်းပါပါလေရှစ်ကြီးခိုးပါလေဗျာရှစ်ကြီးခိုးပါလေတောင်းပါပါလေအပြောင်းဆန်အောင်တောင်းပါပါလေဗျာရှစ်ကြီးခိုးပါလေမျက်လုံးတွေတော့မြင်နေတယ်မျက်လုံးတွေကောင်းနေတယ်ဟုတ်ရှင်မှာရှိတဲ့စာတွေကိုဖတ်လို့ရတယ်။ဒါပေမဲ့ကိုယ်နိုင်ငံကိုစော်ကားနေတဲ့လူတွေကိုယ်နိုင်ငံကိုအကြမ်းဖက်နေတဲ့လူတွေကိုယ်လူမျိုးချင်းချင်းပြန်တက်ခိုင်းနေတဲ့လူတွေကိုမြင်လို့ရှိရင်မျက်စိရှိမှတွေ့ပေမဲ့မမြင်ဘူးဖြစ်နေတယ်ဗျာ။တွေ့ပြီးမမြင်ဘူးဖြစ်နေတယ်။အဲ့လိုမျက်ကမ်းမျိုးတွေကိုနိုင်ငံသားကိုမလွတ်ပါနဲ့ဗျာ။ရှစ်ကြီးခိုးပါလေ။တောင်းပန်ပါလေဗျာ။တောင်းပန်ပါလေ။မြန်မာနိုင်ငံသားချင်းပြန်တက်ဖို့ဆဲနေတဲ့အတန်တွေကိုကြားရင်သူတို့နားထဲမှာမဝင်ဘူးဖြစ်နေတယ်ဗျာ။ပင်းနေတယ်နော်။အဲ့လိုနဘင်းတွေကိုတန်ရုံတန်ဝန်နဲ့တန်မှုတန်မှတ်တွေဖြစ်နေမခန့်ပါနဲ့ဗျာကျွန်တော်ရှစ်ကြီးခိုးပါလေတောင်းကြီးတောင်းပါပါလေဆောက်ချောက်တွေကိုမခန့်ပါနဲ့ဒီကနေ့ကြောင်းနေတဲ့မှာတချို့စစ်သားတွေတချို့ရဲတွေတချို့လုံခြုံရေးဝန်ထမ်းတွေကနေပြီးတော့အသက်နဲ့ရင်းပြီးတော့ကလေးတွေကိုကာကွယ်ပေးနေကြပါလေဆောက်ချောက်ပေးနေကြတယ်စာတင်ဖို့အတွက်အဲ့ဒီကလေးတွေကိုစာကောင်းကောင်းတောင်းလို့နောက်ထပ်15နှစ်ပြည့်တဲ့အခါမှာဘယ်လူမျိုးမှမလိုချင်ဘူးကွာငါတို့သားတွေကလည်းလုံးလို့ရတယ်ငါတို့သမီးတွေကလည်းလုံးလို့ရတယ်ငါတို့တိုင်းရင်းသားတွေကလည်းလုံးอยู่ရတယ်ဆိုတော့အတွေးမျိုးအမြင်မျိုးရှိသွားအောင်လို့ဖြစ်သွားအောင်လို့မြန်မာနိုင်ငံရဲ့အရရမှာရှိနေတဲ့ပြည်နယ်တွေတိုင်း14ခုမှာရှိနေတဲ့တိုင်းရင်းသားတွေသူများတွေကိုအပြစ်တွေတင်မနေနဲ့လက်နဲ့ကန်နေတဲ့လူတွေကြီးပဲအပြစ်တွေတော့ငြိမ်းခံနေကြနေကလေးတွေကိုနောက်ထပ်15နှစ်ကြာတဲ့အခါမှာကြောင်းပြီးသွားလိမ့်မယ်ဒီကနေ့သူငယ်တန်းတက်နေတဲ့ကလေးတွေအဲ့ကလေးတွေကိုပညာတတ်အောင်သင်ပေးတတ်သိရှိအောင်သင်ပေးရဲရင်အောင်သင်ပေးတင်ပေးပြီးတော့နိုင်ငံရဲ့ချားကိုရောက်တဲ့အခါမှာပညာတက်သွားတဲ့အခါမှာကိုယ်နိုင်ငံကိုပြန်ပြီးတော့အကျိုးပြုတဲ့လူဖြစ်ပါစေ။အပြင်မှာသွားပြီးတော့အတတ်ပညာတွေတင်လာတယ်ကိုယ်အိမ်ရောက်တော့ဓဏီဘက်ကိုတော့မမွေးကြဘူး။ဓဏီလေးမိုးပေးပါဆိုမမိုးကြဘူး။ထိုင်ရင်လေးကပေးပါဆိုမကကြင်ဘူး။အာကျွန်တော်တို့ကနိုင်ငံသားမှာတန်ကြီးတန်ကွေးလောက်တာစတိဝင်နေနေလုပ်နေတာ။ကြီးဝရနေလုပ်နေတာလည်းပြောပြီးတော့ကိုယ်ရောက်တော့ထိုင်မယန်တော်မှမကကြင်တဲ့လူတွေအဲ့လိုလေးမဖြစ်အောင်လို့အိမ်မှာရောက်လို့ရှိရင်ရှိတဲ့ပစ္စည်းလေးနဲ့ကိုမိသားစုကိုလုံခြုံအောင်ကာဝယ်ပေးနိုင်တဲ့သားလေးသမီးတွေဖြစ်အောင်ကြိုးစားကြဗျာ။ပြည်ထောင်စုမှာရှိနေတဲ့မီဒီယာတွေအစိုးရဝန်ထမ်းတွေကဖာပေးတယ်နိုင်ငံသားကိုဖာပေးတယ်။နိုင်ငံသားအစိုးရနိုင်ငံသားထဲမှာရောက်နေတဲ့မြန်မာအစိုးရတန်မှုတန်မှတ်တန်ဝန်ထမ်းတွေကောင်စီဝန်ထမ်းတွေကလည်းမျက်လုံးတွေကန်းနေတယ်ဗျာ။နားတွေပေးနေတယ်ဗျာ။တန်ရုပ်ရှင်မှာဆန္ဒလာပြတော့မမြင်ဘူးတဲ့မကြားဘူးတဲ့ပြောတဲ့လူညာတော်တော်ဆိုးတဲ့ကောင်လေတော်တော်ဆိုးတဲ့တန်ရုပ်တန်မှုတန်မှတ်တွေထိုင်းနိုင်ငံမှာရှိတယ်ကိုယ့်ရဲ့တန်ရုပ်ရှင်မှာဆန္ဒလာပြတဲ့ငြိမ်းခံနေတယ်ဗျာပြည်တွင်းကလူတွေဘာပြောလဲဆိုရင်ကိုမြန်မာလူမျိုးချင်းပြန်တက်ရမှာဖြစ်တဲ့အတွက်ကြောင့်မြန်မာလူမျိုးချင်းမဟုတ်လို့ငါတို့ကညာနေတာဖြစ်တယ်တက်မတော်ကညာနေတာဖြစ်တယ်အဲ့လိုမျိုးဖလေဖလာတွေမလုံးကြနဲ့ဗျာနော်ဖလေဖလာတွေမလုံးနဲ့ကိုလူမျိုးချင်းညာတယ်ဆိုရင်တန်ယုံကလူတွေအဲ့ဒီမြန်မာနိုင်ငံထဲကိုဝင်လာတဲ့နေဆက်ဒေသမှာရှိနေတဲ့အစိုးရ
哎，对对，收下来不？哎，你南安的，哎，南安那嘛是的，咱永安路的，六楼的呢。哎，你收下来呢，把我们六楼的呢，我们六楼的咱永的。大概少瞧的吧，那三安的别的看见，看马路来自己来自己多少嘛？别人来讲一下嘛，县里来去，俺们南安就别想偏心的来去嘛，俺们帮你家的，俺们哪里搞嘛的呢？哪里背你家的？苗栗搞嘛的呢？俺们缅甸上的家的说，县里的来去家。 看马路也，马路里的嘛，一年两年路里的地方，一年两年路里的地方都行，马路的嘛，啥都啥路，看马路也马路行嘛，背他，怕里面背你家来嘛的，但没得嘛的，这都年年路里边，喏，阿拉里就那标准了，比如，这都搞的嘛，这都标了的，你看着就那，你不就你看着，就不标了不，那就不标了不。 龙哥，那你这话，那朝内那三十块呢？那朝内那三十块呢？就那标给不得。就那路也过的，妈的，朝内朝外这里个么？谁家办的？么他家办的？过也大的米的个，人欧么瓜上小家吧？大的米的，你奶奶呗。到来嘛，没办法，媳妇说，没办法，别米么少干家呢？没办法，大的米家嘛，厉害多银，就别多来看见，别许多来买。 那就那表哥比比，就那表哥那一口的不就那口就要喷表皮没表，太难看，要多嘞，格里马来的要，啊，但俺那都没来过，太俺爸嘞，太难看要多嘞，俺那的个，俺妈说了，俺那的爸，俺妈说了，妈妈的讲了，爸讲了没地方表，哎，啊，破一点关的，俺那都没来过，没人接呢，这就阿拉应急要讲把先表呢，爸妈先表呢，但俺那都没来过，没人接呢，够难看的嘛，你一个个上校嘛，够么些呢，上校嘛。 人家家伙多少赔光了，也少少喽。过多米没人见到，不都是嘛？多带路家了。过过两下苦讲苦的，人家了，人家就带路家了。没要不，俺那都没过没人见完了。俺那都没过没人见完了，没要。哎，过的嘛，别俺那都没跑过嘛，就那说话不要嘛。就那句话，兄弟，没搞，没别就咱们都的啊。我们马那个别西部的，谁安那辛苦，多难的多难的，说的过路没的，对路些人，哦，你的，他的路的不？ 第一克雷巴的处理个，但是厂内白洗的嘞，那厂内那些都嘛，是厂内做的。那厂内那些的可能，那厂内那些的嘛，第克雷的个，哦，是厂内白洗的嘞，是那些厂内第克雷的。第三内那些厂内克雷的个，没办法，把别人招来厂内嘛，少便宜呀。哎，都罗也没法的，阿苗面内蘑菇就喏，其他啥不喏，就喏，库里天嘛来啥其他嘞，就喜欢的不。 过大的米，三年三年三年的过，现在我们挂上校嘛，配一个母的、车头的、配一的，啷个啥路的，多少钱啊？多少的？我过年啥的，特别偏的啥的，啥里的到的，过当地过白偏的蛮多。过啥路啥里到路就那别的那么好呢？过啥啥里到的路的，伢子是蛮多，就伢妈那个嘛，那的路线，过年啥里到嘛，偏那的是的呢？俺妈啥啦，我那几年啥啦，白了表嘛，就那。哎呦，啊，亲戚我飘你了，就那说了啥话呢？ 哦，老哥，他的老不了飘你的，这个嘞，这这里的，是东的，这米里的，多的，比我大了个，米巴里个，我那讲比你那个的比我们彪，比爸妈要多的，因为就偷看的，快考试的出来留的个嘞呗，俺都当俺都当米那个家伙，他多加比，老将的都听你家了没的呢？龙将的听家了没？哎，都是个嘞，刚刚飘过没修，飘落来没呀？不，多的找的嘛，是东的，这米里的飘，因为就马新的路亏，忘记出来搞。 过个人呀，我瞧你这搞么呢？过个人瞧你这搞呢？这个里里的个过劲啥子啦？这老子都说表哥比比，眉毛随便，泪巴拉，他们就是背对外穿，背对外的他们个，眼睛个他们个，背对外的他们个，眼睛他们个，头部的他们个在看见，不是背对外的，但露背着了。个人个个变偏心的家了，个米把也搞得靠个偏心的家了，偏的你。 啊，股票多嘞，就那些嘛，原来都把都白把大把了，没有把他们晒，就那么表情了。对面个里头有经验，人家那个他，人家里没有的资源，玩大的流量大的便宜的。比如，因为去跨高头那里的流量，啊，但是到那十零年、十七年、第六个里嘛里的，如果不想被他的说呢，你别许多钱了，为个你那边着，再不，那些我们再不如表呢，没把股票少搞点流的。 俺那些我们再不如表的嘛，都明天开哪里个？俺那么后边呢？他们都老追他的，留掉也，不是偏嘛，不往里个收你家呗。
Kami itu loh sah ni dia luri ye, pasal piham apa bawa sah ni jabe. No no, jadi robot one two jam itu two two, nanti rosak dekam piye dekam piye lagi me, dekam piye dekam piye lagi me, mana robot two luar le, isi be. Ayo, ayo ji kurang ego wah, turu aku pasang api dah luri ye, kaji je, tapi zaman yang aku piasi bi ni lah. นั่นเท่านั้นนั่นสักนักคุณเนี่ยนั่นเราเนี่ยสักนักคุณเนี่ยเดี๋ยวว่าจามันนี่นั่งงานอะไรด้วยยามานั่งงานมาแล้วนั่นสักอยู่ที่ชาวบ้านไม่สุดเลยที่สกัดเองก็จะนั่งรู้ไม่เนี่ยจ้าเนี่ยบีมันเดี๋ยวว่ามีอุทัยแต่เนี่ยก็อะไรจะงบยังทับอยู่ว่าดีเลยเอวี้มาชินเดี๋ยวหัวจีด้วยปัสสังกูไปรู้จีน่ะยามานั่งงานเดี๋ยวมาไอ้จามันนี่อีเดลีรู้ก็ชิวก่อนเลยจีจ้าสุดตาลีเนี่ยดูไอ้นั่งงานก็ที่สบายดีก็ยามานั่งงานตาลีกูชิ้นเ
ခဲ့တယ်သူပြောပါပြီနော်ဒါကဂျာမနီနိုင်ငံကနေတော့ထောက်ပံ့ပေးမယ်လို့ပြောခဲ့တာဒီကနေ့မသိကြအောင်ဆောင်ရပြီဒီတော့မြန်မာနိုင်ငံကြီးကိုသူတို့ကဘာဖြစ်လို့လက်နက်ဆဲုံတွေလာထောင်ပေးကျင်တာလဲနော်ဒါဂျာမနီနိုင်ငံမနေ့တော့နိုင်ငံတခုကိုဖျောက်ပြီးတော့ပြောရတဲ့မျိုးထိုက်တန်သိမင်းတို့ကမမှတ်မိပေမဲ့ကျွန်တော်ရှေ့ရလူတွေကကျွန်တော်လဲဗမာလူမျိုးတွေကိုကချင်ဖုံးလူမျိုးအကောင့်လေးတွေ share ပေးကြတော့ပို့မထုလို့ comment တွေပြောင်းနေတယ် comment တွေပြောင်းနေတယ် share ပေးကြအောင် share ပေးကြအောင် comment တွေပြောင်းနေလို့မြန်မာနေကြီးနောက်ကနေပြောအောင်လို့ဖြစ်နေကျွန်တော်တို့ဗမာတွေကငကြောက်တွေပြမရှင်းကျွန်တော်တို့ share လဲမ share နဲ့ပြမ share နဲ့ခင်ဗျားတို့တင်ချင်းကတင်လဲမ share နဲ့သူတို့ဆိုတင်လဲမငိုနဲ့ကျွန်တော် 2021 တည်းကပြောပြီးပြီကျွန်တော်တခြားနေရာသွားပြောမယ်မ share ပေးကြနဲ့ share လဲခင်ဗျားတို့လဲမ share ကြပါဘူးမပြောလဲမပြောရဘူးရှင်းလို့ရှင်ဟိုမှာစည်ရနိုင်လို့កောင်းသွားမျိုးကလာပြောမှလည်းကြောက်ရတယ်ဟိုမှာရှင်းပြောမှလည်းကြောက်ရတယ်နေတူပဲနော်မရှင်းနဲ့မရှင်းနဲ့ကျွန်တော်အကြောင်းကိစ္စတစ်ခုကြောင့်နေရာလေးတစ်ခုရောက်နေကျွန်တော်ချားနေရာခဏထပ်သွားလိုက်နော်ကချင်ဘုံကြီးကချင်ဘုံကြီးခွန်စားလို့ comment နဲ့ပြောင်းနေတယ် comment နဲ့ပြောင်းနေတယ် share ပေးကြအောင် share ပေးကြအောင်နော် share အောင်နော်ရက်နေတယ် comment နဲ့ရက်နေတယ် comment ပြောင်းတော့မ comment နဲ့ရက်နေတယ် shalom shalom အမေတို့မရှင်းနဲ့ကွာမကြောက်တဲ့ကွာမရှင်းနဲ့ဟိုက်အေဂျီခွက်ခေါက်တောင်းသားတွေကမြန်မာလူမျိုးချင်းချင်းပြန်တတ်ဖို့အတွက်ကိုဟိုနိုင်ငံပတ်စံပတ်တောင်းခေါ်တော်တွေရှိရပတ်စံတောင်းအဲ့ခေါ်တော်တွေကပြန်ဆဲတော့လဲခံရရပြီဒီကနေ့နှုတ်နယ်သေးတဲ့ကလေးမလေးတယောက်အသက်16နှစ်ပဲရှိသေးတဲ့ကလေးမလေးတယောက်ခန္ဓာကိုယ်ကိုလုံးကြီးပုံတွေကိုပတ်စံပို့ပေးတဲ့သူဒါဘယ်လိုလဲကျွန်တော်မပြောတော့နော်ဒါဒီထဲမှာလည်းလူတွေတည်ထားပြီးသားဖြစ်လိမ့်မယ်ဟောဒီတယောက်တည်းမဟုတ်တယောက်တည်းမဟုတ်အဝေးကနေလူတော်မှပဲဓာတ်ပုံတွေလှမ်းပို့ခိုင်းနေဆိုတော့အလင်းနာကလူတွေရဲ့အသုံးတော်ဘယ်လောက်ထိခံရရပြီလဲဘယ်လောက်ထိပြက်စီးကြရပြီလဲဆိုတာကိုအတွေးကြည့်ကြပေါ့ဒီလို16နှစ်ပဲရှိသေးတဲ့ကလေးမလေးကတော်ထဲမှာရှိနေဆိုရင်အဲ16နှစ်မရှိသေးတဲ့ကလေးတွေဘယ်လောက်လောက်ထိတည်ခြင်းနဲ့တည်ပေးပြီးရပြီလဲတည်ပေးသွားရလဲတည်သွားကြပြီလဲဒါလေးတွေကိုလည်းအတွေးကြည့်ပေါ့တွေးကြည့်ရင်လူတွေဟိုသိနိုင်စရာအကြောင်းတွေအများကြီးရှိတာပေါ့နော်လူတွေသိနိုင်စရာအကြောင်းရှိတယ်ဒီကလေးတွေကသူတို့ကိုငှားပေးထားတယ်သူတို့ကထောက်ပို့ပေါ့ဗျာထောက်ပို့တယောက်ကအိမ်ငှားပေးထားတယ်ငှားပေးထားတဲ့အိမ်မှာနေတယ်ငှားပေးထားတဲ့အိမ်မှာနေရတာတော့ကျဖြစ်တဲ့အတွက်ကြောင့်တနေ့ကိုတစ်ခါနှစ်ခါသုံးခါဓာတ်ပုံတွေတောင်းခိုင်းတယ်အပေါ်ပိုင်းမရလို့နောက်အောက်ပိုင်းတိုင်းတောင်းတယ်ဒါအဝေးကနေပြီးတော့နော်အဝေးကနေလှန်တောင်းနေတာအရင်တော့ဆိုလို့ရှိရင်နိုင်ငံချားတယ်ဗျာအခုတော့နိုင်ငံမချားကြတော့ဘူးနော်တောင်းနေတဲ့လူတွေမပေးလို့ရှိရင်ဒီနေရာကိုငါ location သိထားပါတယ်ဆိုတော့ချိန်ချောင်းမှုတွေပါဖြစ်လာတယ်တော့လေလိုင်းပေါ်ကနေပြီးတော့ခိုင်းတဲ့လူတယောက်ရဲ့ခိုင်းစေချက်တွေကိုဘဝကြီးတစ်ခုလုံးလိုက်ရင်းပြီးလိုက်လုသွားတဲ့ဒီကလေးသူငယ်တွေကလေးသူငယ်လေးထက်ပို့ပြီးတော့ကြည့်တယ်တချို့တော့အသက်50ကျော်60အိုကြီးအိုမနဲ့ပေးစင်ရကန်နေအရွယ်ကြီးတွေတောင်ပါတယ်ဗျာဘယ်လောက်ထိကျွန်တော်နိုင်ငံသားတွေအတူကဝမ်းနေဖို့ကောင်းတယ်အချောင်းလေးချောင်းသားစိတ်ကလူတူးချင်းတယောက်ချင်းစီကိုဖျက်ဆီးသွားပြီးတော့နိုင်ငံကြီးပါဖျက်ဆီးသွားတယ်ဆိုတာဘယ်လောက်ထိဝမ်းနေဖို့ကောင်းတယ်အခုနကျွန်တော်ပြောခဲ့တဲ့အချောင်းလေးချောင်းသားစိတ်နဲ့တိုင်းပြည်ရဲ့တာဝန်ကိုဝင်ယူထားကြတဲ့နိုင်ငံဝန်ထမ်းအစိုးရဝန်ထမ်းဖြစ်နေတဲ့ဒီတန်ယုံတန်မှုတန်မတ်တွေလိုလူတန်းစားတွေလည်းရှိနေတော့ဘလောက်တိဝန်နေစရာကောင်းလဲမြန်မာနိုင်ငံမြန်မာလူမျိုးတွေအနာဂတ်အတွက်ဘလောက်တိဝန်နေစရာကောင်းလဲဗျနော်အချောင်းလေးချောင်းသားစိတ်ကြောင့်တော်လေးကိုရောက်သွားတဲ့ကလေးတွေအဲသူများခိုင်းတာကိုခံရတယ်အဲသူများကဒီပုံပို့ပေးဆိုလို့ရှိရင်အဝေးမှာဘယ်မှာရှိလို့ရှိမှန်းမသိဘူးဘသူတွေကြည့်လို့ရှိမှန်းမသိဘူးဘယ် website ကိုရောက်သွားလို့ရောက်သွားမယ်မှမသိတာပို့ပေးရတယ်။အဲ့ထမင်းတဝက်နဲ့တဝက်နဲ့အဲ့ရလေကြောတခင်းစာအတွက်နဲ့ဒီ73နှစ်ရှိတဲ့ကလေးမလေးတယောက်ဒီ76နှစ်ရှိတဲ့ကလေးမလေးတယောက်ကို့အိမ်မှာများကိုနေမယ်ဆိုရင်မမတပိဒါစားကျင်တယ်ဆိုရှင်အဲ့မမကလည်းချက်ရင်ချက်ကျွေးဦးမှာမမေကလည်းချက်ကျင်ချက်ကျွေးဦးမှာနော်အေးအကိုတွေကလည်းချက်ရင်ချက်ကျွေးဦးမှာစောင့်ရှောက်မှုညီ
ยี่มีบ้านมาบัวดีสาวชาวมูออกมาเนี่ยมาอะกูมีบ้านมาบัวดีสาวชาวมูออกมาเนี่ยไปเนี่ยตุ้มยาเป็นใจเย่สาวชาวมูออกมาตุ้มยาเป็นใจออกมาตัวนี่หรออะกูเปียสีดาวบ่เปียเปียสีกูนะบ่ดาเลี่ยงกูจะมาเปียเปียไปละบลาลอดีบัวหาหน้าจริงจังเลยก้าวนี่เลยบลาลอดีบัวหาเสียงเสียงเลยเนี่ยตุ้มมาทุบย้อนนี่เลยแต่เจ้าไม่มาเลยเสียเปียลูกชิ้น เสร็จแล้วเอางาซาดูเปียกาซาดูอยากรู้เลยตัวกาซาดูตัวมาเปียวเนี่ยไอ้ไม่มาดีกาบ่เว้นเด็กใครดีล่ะเปียเจ้ามาลูกที่น้ำมูตุลูกันนัตมีลูกอยู่เปียนตมีลูกที่เนี่ยเนาะไอ้ลูกมีตัวมาลูกเนี่ยไม่มาดีเสียเปียนี่เดียข้าจะลูกเชียนตัวเปียวเองเปียนตมีเลยไปอู้ยมูเนี่ยเลยหน้าตัวไหนเนาะเอาฟังตมาลีเนี่ยเปียนตมีดอกเลยเพื่อตัวไหนเลยแต่ไม่มาเสียเปียอะไรก็รับไปแล้วท้าลูกเชียนตัวเก่าเก่งอยู่ไหมเนาะเก่าเก่งอยู่ไหมบลู
นี่ยชูเชนี่ด้วยเช่นไอ้ตัวเป็นตัวเป็นตัวอีกตัวอยู่ไหมที่ก็ไม่รู้ว่ามันเท่าไหร่ดาวตัวเป็นชูเชปุ้ยตัวนี้ว่าตัวนี้กันชัวร์อะไรปุ้ยอ่ะมีลูกกันนี่หรอมีลูกอ่ะมันมีน้องฟูระตัวไม่รู้ว่าพี่ไปพันลูกยาวินไอ้น้าตันนี้อ่ะปีเดียดทำไมงานลูกเช่นประสานในงานเราคือสานอะไรประสานไปลูกเช่นป่าวดีกาชาวจีกาไปด้วยมาจันโอ้ากาจีบารูจันโอ้ากาโนอาจีบารูตัวไปด้วยมาโอเจฮิเจเน่ตัวจีดูเดียนไปอะไรจีดูเดียนนี่เด้อตัวเย่ท้าวปูริกาไปตัวกูเปลี่ยนแต่ตัวละทำไมตัวเองสาบอุตระกูไล่มาบัดเออบีเดงาดาวบีเลี้ยบอบีเดงาดาวบีเลี้ยบอบีเดแต่ถึงเวลาบีเลี้ยบอบีเดที่ลูกปงนั้นมันเนี่ยตีจินส์เนี่ยตีนี่ยาลาบอกจ้ะยามานั่งกันอะไรอะกูเอวจีควักข้าวตรงมาเลยกูจีเองหลังเว้ยสุดเลยลูกอะตัวกูเปลี่ยนตาเส้นเวชีเดียลิบอเลยตัวขันว่าบีหลังเว้ยเปลี่ยนเลยขันเลยจวนเปลี่ยนเลยขันเลยอูบังกลีดีเส้นเลยขันเลยบังกลีดีเซลูชินเลยขันเลยเบ้อไอ้ตัวเอวจีควักข้าวตรงมาเลยก็ตัวทำไมงั้นเลยบีสโร่เป๋กงปั้นไปบีงั้นรูปีเปียปีอ๋องั้นรูนั่งไงปีสีวาเลยปีสีบลีกว่าสโร่ทีนี้หลังเว้ยเสร็จแล้วกูไปเอวจีควักข้าวตรงมาเปลี่ยนรูเบ้กงมาไม่เปลี่ยนหลังเว้ยเปลี่ยนเราถ้าจะน้ออัตตางูไม่ไปทาร์ลูถ้าเมียมาแต่ยูเนี่ยพูดอะไรมาเมียมาแต่ยูเปียอเมริกามาชินี่เดียววาชินี่ดีจีมาชินี่อัตตางูวันนั้นเลยมันเดี๋ยวว่าตัวจะพูดอะไรพูดในบางกูไม่รู้มันมีเดียวมั้งเนาะมันมีเลยไหมไปกองพูดกันอะไรสักไม่รู้ชิ้นนี้เปลี่ยนไม่จ้าแต่ยูว่าสาวชาวเลยชิ้นนี้เปลี่ยนไม่ตัวจะเนี่ยบาร์ดี้เปลี่ยนเลยสักไม่รู้เปลี่ยนไม่กว่าเนาะเดี๋ยวสังกัดพี่ไปไหมคู่เว็บพี่ไปเลยไหมเนาะไม่รู้เดี๋ยวเลือกไปไหมเนาะไม่รู้ติดจ้องนี่เนี่ยชิ้นนี้เปลี่ยนไม่จ้าเราถ้าข้าพูดอะไรข้าจะยังจะนอนรู้แต่ยังใช่มาตีลาเป้าตัวอะไรมาตีเป้าเปล่าเอ็มจีควักเข่าดิกล้าใครน่ากูเล่าเดเอเนียก่อนดิไม่ทุกตาต้องมีตีลาเป้าด่ากูเลยจะนอนมาตีเป้าบุลล์มาเปลี่ยนเนาะมันนู้นมาเลยเนี่ยมาเลยเนี่ยมาเลยเนี่ยมันนู้นเช้าลูกตัวเลยแต่รู้ชอบลามาเลยเนี่ยแล้วมันนู้นมีเป้ามันนู้นเปลี่ยนเลยเนี่ยก่อนนั่งงูเปลี่ยนเลยเนี่ยก่อนดินั่งงูที่สาดยากูเลยเนี่ยก่อนดิเนาะแต่ยังวันนั้นดิมันรู้ชอบพี่ไปเลยมั้งวะเนาะพี่เลยไปตีมันเจ้าเนี่ยตีมันเจ้าเนี่ย